တက္ကသိုလ်ထဲမှာတော့ခွဲခြားဆက်ဆံမှုတွေကတော့ရှိသေးတယ်။ចောင်းသားတွေဘက်ကအဲ့လောက်မဟုတ်ဘူး။စည်ရီးမာတွေနဲ့ចောင်းအာနာပိုင်းတွေဘက်ကခွဲခြားမှုတွေလုပ်တာရှိတယ်။ဒီနိုင်ငံမှာနေရင်တော့အနာဂတ်မရှိဘူးအဲ့လိုပဲခံစားရတယ်။အနာဂတ်ကောင်းမှုဆိုနိုင်ငံခြားသွားရမှာတခြားနိုင်ငံကိုထွက်ရမှာ2021ခုနှစ်ဖေဖော်ဝါရီလမှာစစ်တပ်အာဏာသိမ်းပြီးတဲ့နောက်နိုင်ငံရဲ့အခြေအနေနဲ့နိုင်ငံတော်ဝန်ကျယ်ပြန့်လာတဲ့တိုက်ပွဲပြည်ပခါတွေဟာလူငယ်တွေရဲ့ပညာသင်ယူခွင့်အပေါ်အတားအဆီးတွေဖြစ်စေခဲ့ပါတယ်။ဒါပေမဲ့ရခိုင်ပြည်နယ်ကရိုဟင်ဂျာကျောင်းသားလူငယ်တွေအတွက်ကတော့မကြသေးခင်ကခရီးသွားလာခွင့်ကန့်သတ်ချက်တွေဟာပညာသင်ယူနိုင်ခွင့်အတွက်အတားအဆီးများစွာတဲ့ကနောက်ဆုံးကြုံရတဲ့အခက်အခဲတစ်ခုဖြစ်ပါတယ်။မင်္ဂလာပါရှင်မြန်မာနိုင်ငံတဝမ်းကလူ့ခွင့်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့တန်အပတ်စဉ် podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကို Foundation Heron တဲကအကူအညီပံ့ပိုးပေးထားတာပါ။ဒီတစ်ပတ်အစီအစဉ်ကိုတော့ဒို့တန်ရဲ့သတင်းတောက်တွေကဆက်လက်တင်ဆက်ပေးသွားမှာပါ။ဆောင်းမအတွင်းလုံခြုံရေးအခြေအနေတွေကြောင့်နာမည်တချို့ကိုပြောင်းလဲအသုံးပြုထားပါရစေရှင်။အခုကပို့ပြီးတော့ခက်ခဲသွားတယ်။ပြီးတော့စောင်းနေရရလည်းခက်ခဲတယ်။ပြီးတော့အလုပ်လည်းမရှိဘူး။ကို့မှာအလုပ်ရှာပြီးလည်းလုပ်လို့မရဘူး။ကြောင်တက်လို့လည်းမရဘူး။အခုကစစ်တွေတက်ကူသွားဖို့ဆိုလို့ရှိရင်သွားလို့မရဘူး။လမ်းကပိတ်ထားတယ်။ကိုထွန်းထွန်းကစစ်တွေတက်ကူကစိတ်ပညာဘာသာရပ်အထူးပြုသင်ကြားနေတဲ့တက်ကူကျောင်းသားတို့ပါ။ဒုတိယနှစ်အတန်းပြီးသွားတာကြောင့်မောင်တော်မှရှိတဲ့သူဇာတိရွာကနေမှပြန်နေနေတာပါ။အခုစာတင်နှစ်မှာတော့သူတတိယနှစ်ဆက်တက်မှာဖြစ်ပေမဲ့တက္ကသိုလ်ရှိရာကိုသူပြန်မသွားနိုင်သေးပါဘူး။ဘာကြောင့်လဲဆိုတော့အခုရခိုင်ပြည်မှာမြန်မာစစ်တပ်နဲ့ရခိုင်တပ်တော်တို့ကြားတိုက်ပွဲတွေနဲ့တကြောပြန်စစ်မီးတောင်းနေရကြောင်းပါ။စစ်ကောင်စီဘက်ကရခိုင်ပြည်နယ်တွင်းကုန်းလန်းရေလန်းကလမ်းပန်းဆက်သွယ်ရေးတွေကိုလည်းပိတ်ဆို့ကန့်သတ်ထားပါတယ်။ရခိုင်မှာအခုလိုအကြောင်းမတက်နိုင်တဲ့အခြေအနေကြုံနေရတာကကိုထွန်းထွန်းတယောက်ထဲတော့မဟုတ်ပါဘူး။ကိုထွန်းထွန်းကရင်းကြားလူမျိုးဖြစ်ပါတယ်။သူတို့တော့အရင်ကတည်းကလည်းကြောင်းတက်နိုင်မှုအတွက်အတားဆီးများစွာကိုသူဖြတ်ကျော်ခဲ့ရပြီးပါပြီ။လွန်ခဲ့တဲ့ဆယ်နှစ်ကရင်ဂျာကြောင်းသားတွေကိုအခြားကြောင်းသားတွေနဲ့အတူတက္ကသိုလ်အတူတက်ခွင့်ပိတ်ပင်ထားခဲ့ပါတယ်။2012ခုနှစ်ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့လူမျိုးရေးပြိပခါတွေအပြီးမှာရင်ဂျာတသိန်းကျော်ကိုဒုက္ခသည်စခန်းတွေမှာနေရာချထားခဲ့ပြီးသူတို့ရဲ့အခွင့်အရေးတွေနဲ့လွတ်လပ်စွာသွားလာခွင့်တွေကိုလည်းတင်းတင်းကြပ်ကြပ်ကန့်သတ်ထားခဲ့ပါတယ်။ဆယ်စုနှစ်တခုကြာပြီးနောက်2022ခုနှစ်မှာကျောင်းပြန်တက်ခွင့်ပေးခဲ့ရမှာတော့စစ်တွေတက္ကသိုလ်မှာကျောင်းတက်ခွင့်ပြန်ရတဲ့ပထမဆုံးရင်ဂျာကျောင်းသားတွေထဲမှာကိုထွန်းထွန်းလည်းပါဝင်ခဲ့ပါတယ်။ဒါ့အပြင်သူ့မိသားစုထဲမှာလည်းပထမဆုံးတက္ကသိုလ်တက်နိုင်တဲ့သူဖြစ်ပြီးသူ့ထက်ကြီးတဲ့အခြားမောင်နှမမွေးချင်း၃ယောက်ကတော့တက္ကသိုလ်တက်ခွင့်မရခဲ့ပါဘူး။ကျောင်းတက်ခွင့်ရခဲ့ပေမဲ့အခက်အခဲနဲ့အတားအဆီးတွေကတော့ရှိနေသေးပါ။ကျောင်းပြန်ရတက်ခွင့်ရတာကတော့ကျောင်းပြန်ရတယ်ကျောင်းတက်ရတာပြောတယ်ဒါပေမဲ့ကျောင်းရတာတချို့ကျောင်းမှာစိတ်ကျဉ်ကျက်တာလောလောလတ်လတ်တော့မခံစားရဘူးဘောက်လဲဆိုတော့ကျွန်တော်တို့မှာအဆောင်နှဲနေလို့မရဘူးစစ်တွေမျိုးကသွားချင်းတို့လို့သွားလို့မရဘူးကျောင်းပြောင်တက်ဖို့စိတ်ကူးရှိတယ်ဒါပေမဲ့မိဘတွေကထောက်ပံ့နိုင်မလားဆိုတော့စိတ်ထဲမှာစိုးရိမ်နေလေသမားတွေဖြစ်ကြတဲ့သူမိဘတွေကတော့ကိုထွန်းထွန်းကိုတက်ကတူထားနိုင်မှုစူးစမ်းရုံးကံပြီးပံ့ပိုးကြပါတယ်ဒါပေမဲ့အခုတော့တကြောပြန်ဖြစ်လာတဲ့တိုက်ပွဲပြိပခါတွေကြောင့်စာဝတ်နေရေးကျက်တဲမှုမလုံခြုံမှုတွေနဲ့တားမြစ်ကန့်သက်ချက်တွေတိုးလာတာကိုလည်းကြုံတွေ့လာကြရပါတယ်။ကြောင်တက်တဲ့လစဉ်ကုန်ကြစည်းကရင်ဂျာကျောင်းသားအများစုအတွက်အနည်းဆုံး၄သိန်းဝန်းကျင်ရှိနေပါတယ်။ဈေးစကားတက်တာပြီးတစ်လောက်မြန်မာငွေ2000ဝန်းကျင်လောက်သာပေးရတဲ့စစ်တွေတက္ကသိုလ်အဆောင်တွေမှာလည်းရင်ဂျာကျောင်းသားတွေကိုနေခွင့်မပြုပါဘူး။ဒါကြောင့်ကျောင်းသားဝန်ကျင်ကအိမ်တွေအဆောင်တွေမှာကျောင်းသားတွေစုပေါင်းငှားနေကြပြီးဈေးစကားကအနည်းဆုံး2ဆလောက်ပိုကုန်ကြရပါတယ်။ကိုမင်းမင်းကကိုထွန်းထွန်းနဲ့တနေ့ထဲအတန်းတူတက်ရောက်နေတဲ့စစ်တွေတက္ကသိုလ်ကနောက်ထပ်ရင်ဂျာကျောင်းသားတို့ပါ။လေယာလုံခြုံကြတဲ့သူမိဘတွေပေါ်သူကျောင်းစိတ်တက်တာစီဖို့ကျောင်းဆောင်တွေမှာနေခွင့်ရမလားဆိုပြီးကိုမင်းမင်းလည်းစူးစမ်းကြည့်ခဲ့ဘူးပါတယ်။ဒါပေမဲ့သူနေခွင့်မရပါဘူး။ကျောင်းကကျောင်းသားတွေအားလုံးဝမ်းအပေါင်းပြီးတော့ကျောင်းဆရာမတွေကိုဆွဲကြတယ်အန်တာမဲကျွန်တော်ကိုနေဝမ်းမပြေပါဘူးသူကဘယ်လိုပြောလဲအပေါင်းတစ်ခုမှလူမျိုးမစုလို့ဒီကောင်ကျောင်းသားတွေနဲ့ဟောရင်ကျောင်းသားတွေနဲ့အတူတူနေဝမ်းပြေရင်ငယ်တွေဖြစ်ကြမယ်တခုခုဖြစ်ကြရင်ကျောင်းကဘုံပြေကြချမ်းမယ်အဲ့တော့ကျောင်းကျွန်တော်ဒါပေမဲ့2022ခုနှစ်မှာကျောင်းပြန့်တက်ခွင့်ပေးပြီးကလေးက
မတူညီတဲ့လူမျိုးစုចောင်းသားတွေကြားမပြေလည်မှုတွေနဲ့ပြိပခ္ခတွေမရှိကြဘူးဆိုတာကိုတိတိတသားမြင်နိုင်ပါတယ်။ရခိုင်ပြည်ចောင်းသားတမက္ခကရခိုင်ចောင်းသားတို့ဖြစ်သူကိုဦးတန်းနိုင်ကတော့ចောင်းပြန်တက်ခွင့်ပေးတဲ့ပေါ်အပြေအဝထောက်ခံတယ်လို့ဆိုပါတယ်။ဒါပေမဲ့ចောင်းတာဝန်ရှိသူတချို့ရဲ့ပြုမှုဆက်ဆံမှုတွေနဲ့ပတ်သက်လို့တော့သူ့အမြင်ကိုအခုလိုပြောပါတယ်။အော်ဒီလိုအနေနဲ့ကတော့ဒီခိုင်ပြည်မှာရှိရပေါ်နာဒီမွတ်စလင်တွေကိုတကယ်ရှုံးနေထားတယ်ဆိုပဲကျွန်တော်တို့အနေနဲ့တုံ့ပြန်တယ်။ဘာလဲဆိုတော့လက်ရှိဒီလက်ခဲနိုင်ငံဆိုရင်ပေါ်နာလက်ခဲနိုင်ငံလောက်ကဆိုရင်ဒီမွတ်စလင်တွေကိုကြောက်တဲ့ခွင့်ပေးရရှိရပေါ်နော်။ဆိုတော့ကျွန်တော်တို့အနေနဲ့ဒီလိုနဲ့အများကြီးပူပေါင်းဆောင်ရွက်ပြီးတော့အလုပ်လုပ်ခဲ့တာရှိတယ်။ဒါဆိုဒီလက်ရှိခိုင်ပြည်မှာရှိတဲ့ဒီမွတ်စလင်တွေကြောက်တဲ့ခွင့်ရရှိရပေါ်နော်။ဒါနဲ့ပတ်သက်လို့ဒုတန်အနေနဲ့စစ်တွေတက္ကသိုလ်ကတက်ဆိုင်တဲ့တာဝန်ရှိသူစီကမှတ်ချက်တစုံတရာမရသေးပါဘူး။ဒါပေမဲ့ရိုဟင်ဂျာចောင်းသားအရေးလှုပ်ရှားသူចောင်းသားကိုဖြူကတော့ចောင်းတာဝန်ရှိသူတွေဘက်ကလှုပ်ဆောင်တဲ့ចောင်းတွင်းခွဲခြားမှုလုပ်ရအများပြားကိုကြားသိရတာတွေရှိနေပါတယ်။လုံခြုံရေးချင်းနေကြောင်းကိုဖြူရဲ့အတန်ကိုအတန်အစားထိုးဖက်သွားမှာဖြစ်ပါတယ်။တက္ကသိုလ်ထဲမှာတော့ခွဲခြားဆက်ဆံမှုတွေကတော့ရှိသေးတယ်။ចောင်းသားတွေဘက်ကအဲ့လောက်မဟုတ်ဘူး။စီးမာရီနဲ့ចောင်းအာနာပိုင်းတွေဘက်ကခွဲခြားမှုတွေလုပ်တာရှိတယ်။ဥပမာရိုဝင်ညာចောင်းသားတယောက်ကចောင်းသားရေးရဌာနကိုသွားတယ်ဆိုမလုပ်ပေးတာမျိုးတွေအချိန်ဆွဲတာမျိုးတွေမတိဟန်ဆောင်တာမျိုးတွေရှိတယ်။ပြီးရင်ရိုဝင်ဂျာတွေကိုចောင်းမှာရှိတဲ့အဆောင်တွေမှာအခုထိနေခွင့်မပေးတာမျိုးတွေရှိတယ်။ပြီးတော့တက္ကသိုလ်ကပေးတဲ့ငွေကြေးထောက်ပံ့တဲ့ scholarship တွေကိုမပေးဘူး။ဒါအပြင်ရိုဝင်ဂျာចောင်းသားတွေရဲ့လူလက်စွာပညာသင်ကြားခွင့်လည်းတန်းတူရရှိဖို့ဝေးနေသေးတဲ့အခြေအနေလို့ကိုဖြူကထောက်ပြပါရယ်။ရခိုင်မှာတက္ကသိုလ်ကောလေး9ခုရှိပြီးအဲ့ထဲမှာရွင်ကြာចောင်းသားတွေဟာစစ်တွေတက္ကသိုလ်ကိုသာတက်ရောက်ခွင့်ရကြတာဖြစ်ပါတယ်။ចောင်းရွေးချယ်ရမှာလဲနီးပညာတက္ကသိုလ်ကွန်ပျူတာတက္ကသိုလ်တို့လိုအသက်မိုးဝမ်းကြောင်းတက္ကသိုလ်ကောလေးတွေတက်ရောက်ခွင့်မရသလိုဥပဒေဘာသာရဲ့သင်ခွင့်မရတာလို့ဘာသာရဲ့ရွေးချယ်ခွင့်တွေလည်းကန့်သတ်ခံထားရစေပါ။ចောင်းပြီးတဲ့အခါအစင်းမြင့်မာစတာဒန်းတွေလည်းတက်ရောက်ခွင့်မရှိပါဘူး။တက်ရောက်ခွင့်ရတဲ့ဘာသာရဲ့တွေကိုသာရှောက်ထားတာတော့တက်ချင်တဲ့ဘာသာရက်ထက်တက်ဖို့ကြလာတဲ့ဘာသာရက်တွေကိုသာတက်ရောက်ရတာမျိုးရှိတယ်လို့ចောင်းသားတွေကဒုတန်ကိုပြောပါတယ်။ဝင်ကြတွေဟာခီးသွွာလာခွင့်ကန့်သတ်ချက်တွေနဲ့အများစုဟာနိုင်ငံသားမှတ်ပုံတင်ကံမရှိတာတွေကြောင့်အခက်ခဲနဲ့စိန်ခေါ်မှုတွေကိုရင်ဆိုင်နေကြရစေပါ။ရှိခဲ့ပြီးသားနိုင်ငံသားမှတ်ပုံတင်ကတ်တွေကိုလည်းအရင်အစိုးရအဆက်ဆက်ကဝင်ကြတွေစီကနေပြန်လည်ရုပ်သိမ်းခဲ့တာကြောင့်အခုချိန်မှာအများစုဟာနိုင်ငံသားအဖြစ်အတိမတ်မပြုသေးတဲ့နိုင်ငံသားစီစေးခံယူမဲ့သူရဲ့တသက်ခံကပ်ပြားဆိုတာကိုသာကန့်ဆောင်ခွင့်ရကြပါတယ်။ဒါတွေကြောင့်ကိုထွန်းထွန်းနဲ့ကိုမင်းမင်းတို့လိုနယ်ဝေးကလာတဲ့ရွှေဂျာចောင်းသားတွေအတွက်ចောင်းလာတက်ခွင့်ရဖို့ခရီးသွားလာခွင့်ခွင့်ပြုချက်တခုလိုအပ်ပါတယ်။ဒါကအစိုးရရန်ရရရဲ့မကောင်းတဲ့အချက်တခုထဲမှာပါဝင်ပါတယ်။ရွှေဂျာတွေဟာခရီးသွားလာခွင့်ပုံစံလေးဖောင်တဲ့အတူလျှောက်ထားသူရဲ့ MBC ကပ်ပြားအိမ်အောင်စုစီရင်ထောက်ခံမဲ့သူတွေနဲ့သက်ဆိုင်ရာရပ်ကွက်အုပ်ချုပ်ရေးမှုထောက်ခံချက်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနထောက်ခံချက်ရဲစခန်းထောက်ခံချက်တွေအပါအဝင်အနည်းဆုံးအထောက်အထား12ခုတင်ပြဖို့လိုအပ်ပါတယ်။လာဝကယုံကနေထုတ်ပေးတဲ့ရရှိလာတဲ့ခရီးသွားလာခွင့်အထောက်အထားကိုလည်းကြောင်းတက်နေစဉ်ကာလအတွင်းလှဆင်သက်တမ်းတိုးကြရပါတယ်။ကြောင်းတက်တဲ့ကာလပြီးတာနဲ့အာဏာပိုင်တွေကပုံစံလေးကိုသက်တမ်းထပ်မတိုးပေးတာကြောင့်ကျောင်းသားတွေကသူတို့နေရက်ကိုပြန်လာကြရပါတယ်။ခွင့်ပြုချက်ရဖို့အတွက်ငွေကြေးကုန်ကျစရိတ်တွေရှိပြီးအဲ့ဒီထဲမှာတရားဝင်သတ်မှတ်တဲ့ငွေကြေးအပြင်အနာပိုင်းတွေကိုပတ်စံပေးရတာမျိုးတွေလည်းပါဝင်ပါတယ်။ကျောင်းသားတွေအတွက် professional diploma သင်တန်းတွေတက်ဖို့နဲ့အသက်မွေးဝမ်းကြောင်းဘာသာရွတ်တွေကိုသင်ယူခွင့်ရဖို့ကနိုင်ငံသားဖြစ်ဖို့နဲ့မှတ်ပုံတင်ကဲရှိဖို့လိုပါတယ်။ကိုထွန်းထွန်းလိုအပြင်သင်တန်းတွေမှာသူစိတ်ဝင်စားတဲ့တခြားဘာသာရွတ်တွေကိုထပ်ပြီးလေ့လာခြင်းနဲ့သူအတွက်တော့ဒီကန့်သတ်ချက်တွေနဲ့တားဆီးထားပါတယ်။ဟိုကျွန်တော်ကအခုအဒီကတက်ရှိတာတော့ဟိုအင်ဂျင်ကိုမှကျွန်တော်ဒီကတက်ချင်တာရန်ကုန်မှာသွားပြီးတော့ဒီပလိုမာသင်တန်းမျိုးတက်ချင်တာကွန်ပျူတာဆိုင်ရာသင်တန်းအင်္ဂလိပ်စာသင်တန်းမျိုးတက်ချင်တာတက်ချင်တာမှတ်ပုံတင်ရှိရင်သွားလို့ရတယ်အခုကမှတ်ပုံတင်မရှိလို့သွားလို့မရဘူးအင်္ဂလိပ်စကားပြောတတ်ချင်တယ်ရွင်ဂျာအရေးတက်ကြွလှုပ်ရှားသူကိုနီဆန်းလွင်ကတော့အစိုးရအဆက်ဆက်မှာရွင်ဂျာရဲ့လူလက်စွာပညာသင်ကြားခွင့်ကိုဖိနှိပ်မှုတွေဟာလူမျိုးတုံးတက်ပြတ်မှုရဲ့တစ်စိတ်တစ်ပိုင်းဖြစ်တယ်လို့ပြောပါတယ်တို့ဒီလူမျိုးဒီ community တစ်ခုလုံးပျက်စီးဖို့အတွက်ကပညာရေးကအမှန်တန်အရေးကြီးဒီလူမျိုးမှာပညာတတ်နေသူတွေဒီလူမျိုးကိုဘယ်လိုမှပျက်စီးလို့ရမှာမဟုတ်ဘူး။ဒါကြောင့်လို့ဆိုဒီပညာတတ်တိုင်ဝိုင်းကဒီလူတွေရှင်သန်ဖို့ရဖို့အတွက်ဖပောက်တွေရှာတယ်။အဓိကဒီပညာရေးကိုပိတ်ဆို့လိုက်မယ်ဆိုရင်ပညာမဲတွေဖြစ်သွားမယ်ဆိုလို့ရှိရင်ဒီလူမျိုးကိုဖျက်ဆီးဖို့ပို့ပြီးတော့လွယ်ကူမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဒီပညာရေးကိုကန့်တတ်ခဲ့တယ်ဒါကအ
ไอ้ปัญญาเยอะกว่าดีโลกันแต่ไล่ด่ากันด่าลุงโยต้องตัดเชื่อมือเยอะใส่ไปนะครับถ้าจะรู้เห็นจะจังได้หรือฮะแต่ก็ดูแต่ไหนมูตัวเรื่องในงานทับจะต้นนั้นเนี่ยสั้นนี่เลยขยี้ตัวหลักเว้นแค่เรื่องเพียงแต่จะเปลี่ยนผิดวันนี่เลยแต่เว็บบริบักการีปัญญาติยูเว้นขึ้นแล้วนี่กันแต่ขันท่าอะไรเนี่ยมีอะไรจังเสียกงจามูสาระเรื่องกูยังใส่ใจมาเลยดีโลกเช่นนี้จะมาจังได้มีอะไรมีอะไรจะไม่ชีเบใส่ใจจ้าล่าจ้าล่ามันสามารถတို့တဲ့နဲ့စကားပြောကြရတဲ့တကြွလှုပ်ရှားသူတွေရဲ့အဆိုအရ2022ခုနှစ်အကြောင်းပြန်တက်ခွင့်ရပြီးကလေးကစစ်တွေတက္ကသိုလ်မှာအကြောင်းတက်တဲ့ Ranger ចောင်းသား230ဝန်းကျင်ရှိတယ်လို့ဆိုပါတယ်။ဒါပေမဲ့အဲ့ဒီထဲကမနေ့ကပညာသင်နှစ်မှာအကြောင်းထွက်သွားတာကအနည်းဆုံး30ရာခိုင်နှုန်းလောက်ရှိပါတယ်။ဒါအပြင်ចောင်းသား90ရာခိုင်နှုန်းလောက်ကလည်းចောင်းတက်ဖို့အတွက်ရုန်းကန်နေကြတယ်လို့ဆိုပါတယ်။ចောင်းဆက်တက်နေကြတဲ့ចောင်းသားတွေမှာလည်းចောင်းပြီးတဲ့အခါအလုပ်တစ်ခုရဖို့အခွင့်အလမ်းနှဲတာကြောင့်ကျောင်းပီပီဝဲယူကြဖို့အတွက်ညှော်လင့်ချက်မဲ့တာမျိုးတွေခံစားနေကြတယ်လို့ရွင်ကြကျောင်းသားကြီးလှုပ်ရှားသူကျောင်းသားကိုဖြိုးကဆိုပါတယ်ကျောင်းပြီးတော့ဒီအလုပ်လုပ်မယ်ဆိုတဲ့အဖြေမျိုးရွင်ကြတွေမှာမရှိဘူးမရှိဘူးဆိုတာကျောင်းပြီးတယ်ကျောင်းပြီးတော့အစိုးရဝန်ထမ်းကုမ္ပဏီတွေမှာတာဝန်ထမ်းဆောင်မယ်ဆိုတဲ့အခွင့်အရေးမျိုးရွင်ကြတွေမှာမရှိဘူးဘာပဲရှိလဲဆိုတော့ကိုယ်နဲ့အဆင်ပြေတာကိုလုပ်လိုက်မယ်ဆိုတာမျိုးကျောင်းပြီးပြီးမပြီးပြီးပေါ့မိဘတွေကဘာလုပ်လဲအဲ့ဒါပဲဆက်လုပ်လိုက်မယ်ဒါမှမဟုတ်ကိုယ်ကရရန်ရသလိုလုပ်မယ်ဆိုတာမျိုးအဲ့လိုမျိုးပဲများပါတယ်။ရိုဟင်ဂျာတွေမှာငါကပညာတတ်တယ်ဆိုငါဒါလုပ်လို့ရမယ်ဆိုတဲ့မျှော်လင့်ချက်မျိုးမရှိဘူး။ကျောင်းသားကိုမင်းမင်းကတော့သူလှုပ်ချင်တဲ့အလုပ်ကသူ့အတွက်မဖြစ်နိုင်ဘူးဆိုတာကိုသိနေပါတယ်။ကျွန်တော်ကစီကေရောလှုပ်ချင်တာကအစိုးရဆရာလှုပ်ချင်တယ်။ဒါပေမဲ့ကျွန်တော်ရိုဟင်ဂျာတွေကအစိုးရဆရာလှုပ်ပေးမပေးပါဘူး။အလုပ်ကောင်းကောင်းလည်းလှုပ်ပေးမပေးပါဘူးဆိုတာအဲ့တော့ကျွန်တော်တို့ကန်ချမမှာအဲ့ဒါပဲရှိတာကျွန်တော်တို့ရွာရင်ကျတွေကန်ချမပဲအဲ့ဒါရှိတာလို့စိတ်ထဲမှာထားလိုက်ပါတယ်ကိုထွန်းတို့အတွက်တော့မြန်မာနိုင်ငံမှာနေရတာကသူ့အတွက်အနာဂတ်မဲနေတာကြောင့်နိုင်ငံရခြားထွက်ခွာပြီးဘဝသစ်ဆနိုင်မှုမျှော်လင့်နေပါတယ်နိုင်ငံသားလာစောင့်နေသူတွေပြောကြည့်လို့နိုင်ငံသားသွားလို့ရတယ်ဆိုစီးပွားရေးတစ်ခုလုပ်မယ်သွားလို့မရဘူးဆိုရင်ရွာမှာပဲစားပြစားမယ်ဒီနိုင်ငံမှာနေရင်တော့အနာဂတ်မရှိဘူးအဲ့လိုပဲခံစားရတယ်။အနာဂတ်ကောင်းမှုဆိုနိုင်ငံခြားသွားရမှာတခြားနိုင်ငံကိုထွက်ရမှာ။ဒို့တန်ရဲ့ဒီတစ်ပတ်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နားဆင်သူတွေရဲ့လူမှုကွန်ရက်ပေါ်ကနေဝေဖန်ကြံပေးတာတွေကိုလည်းကြိုဆိုပါရစေ။ဒီအစီအစဉ်ကိုအလှူရှင်တွေရဲ့ကူညီမှုနဲ့ Foundation Heron တဲကပံ့ပိုးပေးထားတာပါ။ဒို့တန်အတန်လွင့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်ဒို့တန်ရဲ့ Facebook စာမျက်နှာ SoundCloud, YouTube, iTunes, Spotify နဲ့ Google Podcast တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်သလို VOA ကထုတ်လွှင့်တဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9:00ကနေ10:00အတွင်းနဲ့တနင်္ဂနွေနေ့မနက်6:00ကနေ8:00အတွင်းမှာလည်းနားဆင်နိုင်ပါတယ်။နောက်တစ်ပတ်မှာထုတ်လွှင့်မယ်ဒို့အတန် Podcast ကိုလည်းစောင့်မျှော်နားဆင်ပေးကြပါအောင်ရှင်။